စကိုင်းတန်းကမလူမြို့နယ်ပစိကြီးရွာလေကြောင်းကနေတိုက်ခိုက်ခံရပြီးတဲ့နောက်ဘေးလူရကိုစစ်ပေးတင်းရှောင်နေကြရတဲ့ဒေသခံပြည်သူတွေဟာအခုဆိုရင်စိတ်ပိုင်းရောရုပ်ပိုင်းပါထိခိုက်ပြီးအရေးပေါ်အကူအညီတွေလည်းလိုအပ်နေပါတယ်။အတေးစိတ်ကိုတော့အကိုက်ကတင်ဆက်ပေးထားပါတယ်။ကမ္ဘလူမျိုးနေပစီကြီးကျေးရွာလေးចောင်းတက်ခတ်ခံရမှုအပြီးတပတ်ကျော်လာတဲ့အချိန်ထိရွာသေးကိုပြန်မနေရေးကြပဲအလုံးဟာတောရောင်ချင်းမှာနေနေကြရလို့အကူကြီးကေစီရေးလုံနေတူရီကပြောပါတယ်မြေပြင်မှာရှိနေတဲ့အရေးပေါ်တုံ့ပြန်ရေးနဲ့အကူကြီးကေစီရေးကုံတီယာကြီးကပစီကြီးရွာအပြင်အနီးအနားရွာတွေကအစ်ပေးရှောင်းပြည်သူတွေနဲ့အခြေအနေတွေပတ်သက်ပြီးအခုလိုပြောပါတယ်ဒါတော့စပွေးဆောင်တဲ့အခြေအနေများကတော့ကျွန်တော်တို့ဘယ်လောက်ထိစိုးဝါနေလဲဆိုရင်ကျွန်တော်တို့ဒီအိမ်ဒီပေါ်လည်းမနေရဘူးတော်လဲမှာပဲတိပ်ပြအောက်ဒီမှာပဲနေကြတယ်ကျွန်တော်တို့ကုညီကလေးသွားတာမှတိတ်ကိုတွေးဖို့ကတော်လေးကိုဒီလိုကြောက်ရွံ့နေကြတယ်ပေါ့နော်ထိတ်လန့်နေကြတယ်တချို့ဆိုရင်ဒီဖြစ်ရကြည့်မြင်ပြီးတော့ဟိုကိုကိုကိုတက်သေးရင်တော့တည်းအထိပြောလာတာလည်းရှိတယ်အဲပြီးတော့နောက်တစ်ခါသတင်းပေးကြောင်ဆိုတဲ့ဟာလည်းဒီလိုစိတ်ထဲမှာအပြည်နေတဲ့ပုံစံမျိုးရှိတယ်ဒါပေမဲ့အခုကတော်တော်လေးကိုထိတ်လန့်တုံ့လုံးနေတဲ့ကြော်သားကြီးရှိပါတယ်ပစီကြီးရွာလေးကျောင်းကနေတက်ခတ်ခံပြီးနောက်ပြည်သူ400ခန့်ကတောရောင်တီချေနေနေကြပြီးတချို့ကလေးတွေဆိုစင်ကေတန်ကိုကြောက်ရွံ့နေကြတယ်လို့ဦးမင်းတိကပြောပါရယ်ဧပြီလ17ရက်နေ့ကစကိုင်းတိုင်းကမ်ဘလူမြို့နယ်ပစီကြီးရွာရဲ့ပြည်သူအချုပ်ရေးအဖွဲ့ရုံးခန်းဖွင့်ပွဲကိုတက်ရောက်ဖို့လူ800လောက်စုဝေးနေချိန်မှာစစ်ကောင်စီကလေးကျောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာပါပစီကြီးရွာကစစ်ရှောင်းပြည်သူတွေဟာစစ်ပိုင်းဆိုင်ရာရုပ်ပိုင်းမှာပါထိခိုက်ဒဏ်ရာရကုန်တဲ့အပြင်အစားအသောက်နဲ့ဆေးဝါးတွေလည်းအရေးပေါ်အကူအညီလိုအပ်နေတယ်လို့ကိုညီပေးနေသူတွေကပြောပါရယ်စစ်ပိုင်းနဲ့ရုပ်ပိုင်းထိခိုက်ဒဏ်ရာရရှိသွားတဲ့ပြည်သူတွေအတွက်နိုင်ငံတော်အစီအအနေနဲ့တတ်မှတ်ကဘတ်ဂျက်တွေချပြီးစစ်ပိုင်းရုပ်ပိုင်းကျန်းမာရေးစောင့်ရှောက်မှုတွေကို NUG အနေနဲ့အသက်နိုင်ဆုံးလှုပ်ဆောင်ပေးနေတယ်လို့ NUG ကပြောပါတယ်သူတို့ပြန်တော့ဒီစိတ်တန်ရအောင်နော် trauma တွေအကြီးအကျယ်ရကုန်တယ် trauma ကြီးကျယ်ရကုန်တယ်ခုနကတမိသားစုလုံးမတယောက်တည်းကြံငဲတော့တဲ့အနေအထားမျိုးတွေမှာမိမိကိုယ်ကိုတတ်သိစင်တဲ့အနေအထားမျိုးတွေနောက်ပြီးတော့ဘယ်လိုမှနောက်တစ်ခါလာပြစ်လို့ရတော့ငါတို့လမ်းပေါ်ထပ်ပြီးတော့ပြစ်ခံလိုက်တော့မယ်ဆိုတော့မနေချင်တော့ဘူးပေါ့နော်ဒီလိုအနေအထားမျိုးတွေနဲ့တော်တော်လေးကိုကြီးမားတဲ့စိတ်တန်ရတွေဒါရရှိနေတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်ဒါတွေကိုလည်းပဲဒါနှစ်သိမ့်ဆွေးနွေးတဲ့အစီအစဉ်တွေပေါ့နော်ဒါတွေကိုကျွန်တော်တို့ဆက်လုပ်နေပါတယ်ပစီကြီးရွာလေရင်ကနဲ့တိုက်ခိုက်မှုကြောင့်လူပေါင်း168ယောက်တေဆုံးခဲ့ရပြီးအဲ့ဒီချိန်မှာအသက်18နှစ်အောက်ကလေးအယောက်40အကြီးပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကတေဆုံးသူတွေရဲ့နာမည်စာရင်းတွေနဲ့တကွထုတ်ပြန်ချပါတယ်